ပြည်သူများအားလုံးပဲမင်္ဂလာပါရှင်။လာပြီးတော့ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့ Essential for Traveling ဆိုတဲ့အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်မှာတော့ခီးသွားခြင်းကိုစိတ်ဝင်စားတဲ့သူတွေအတွက်မြန်မာနိုင်ငံမှာ Travel Broker နဲ့တွေ့ဆုံပြီးစိတ်ဝင်စားဖို့ခီးစဉ်တွေအကြောင်းတွေကိုတင်ဆက်ပေးနေရပါ။ဒီတစ်ပတ်မှာဆိုရင်လေခီးသွားပရိသတ်တွေတော်တော်များများသိရှိကြတဲ့ Mikey ခီးသွားစာမျက်နှာရဲ့ပေကန်ရှင်မက်ချီလီနဲ့တွေ့ဆုံပြီးလက်ပတ်စာတွေအများကြီးရှိပြီးပရိသတ်တွေတိတ်မတိသေးတဲ့တူရကီနိုင်ငံရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။မိုင်မင်္ဂလာပါမင်္ဂလာပါအော်ဟုတ်ကဲ့ပါမိုင်ယနေ့ခင်မှာဆိုလို့ရှိရင်ပေါ့နော်လူတော်များများခီးသွားကြရဲအဲ့ရမှာတယောက်တည်းခီးသွားရဲဆိုတော့အရန်ကိုခက်ခဲပါတယ်အထူးသဖြင့်ပေါ့နော်အမားပြည်ပနိုင်ငံကိုတယောက်တည်းသွားခဲ့ရဆိုတော့လေသွားခဲ့ရတွေ့တော့ညီမအရန်ကိုအားကြရဲပေါ့နော်တူရကီနိုင်ငံကိုသွားပြဖို့စိတ်ကူးဖြစ်ပုံလေးကိုပြပြပေးပါအောင်အဓိကကတော့အမားအစားရဲတယောက်တည်းခီးသွားတာကွာတခြားကလေးတယောက်တည်းခီးသွားတာသဘောကြရဲပြလို့ရှိရင်အဲ့လိုမတွေ့ဘူးတဲ့လူနဲ့အဲ့လိုခီးသွားတာစကားပြောတာအကြိုက်တယ်ပြီးမတွေ့ဘူးတဲ့နေရာကြီးသွားတာအကြိုက်တယ်ပေါ့နော်အဲ့နဲ့တူရကီကြတော့ပါဖြစ်လဲဆိုတော့တူရကီကကြတော့ဒီအမအောင်အရင်ဆုံးဆွဲဆောင်လာကြသူတို့စီက hot air balloon ရှိရလေအဲ့ဒါကဘာပေါ်မှာနာမည်အကြီးဆုံးပဲတနေ့ကိုသူကအလုံး200နီးပါးလောက်ထွက်တယ်ဆိုတော့အရန်နဲ့လှတယ်ကွာသူအဲ့လိုအဲ့ဒီနေရာအရန်သွားချင်တာဒီ hot air balloon ကြည့်ပြီးတော့ဒါဘယ်နိုင်ငံလဲပေါ့ဆိုတော့တူရကီဖြစ်နေတယ်ကွာပြီးတော့ဒီ Instagram မှာဆိုလို့ရှိရင်တူရကီကအရန်ကိုနာမည်ကြီးရဲ့သူ့ရဲ့ဒီတက်ပုံလေးကြောင့်ဟုတ်က very photogenic ပေါ့နော်အဲ့တော့တော်တော်များများ Instagram မှာနေနောက် travel blogger တွေသွားကြတယ်ပေါ့နော်အဲ့ဒါနဲ့အဲ့ဟာရအမအကိုဆွဲဆောင်တာပေါ့နော်ပြီးတော့သူ့ရဲ့ history တွေလည်းပါတယ်ပေါ့ဟုတ်ကဲ့ဒါဆိုလို့ရှိရင်တူရကီနိုင်ငံရဲ့အကြောင်းကိုပြတဲ့တည်တောင်ပြပြပါအောင်မအမ်တူရကီနိုင်ငံရဲ့အကြောင်းဆိုလို့ရှိရင်တော့တူရကီကပေါ့နော်အရန်ထူးကြတယ်သူကဘလို့နိုင်ငံမျိုးလဲဆိုလို့ရှိရင်ပေါ့နော်ဒီယူရိုနဲ့အေရှားနဲ့ကြားရတဲ့နိုင်ငံပေါ့နော်ယူရိုနဲ့အေရှားရဲ့ကြားမှာရှိရယ်ပြီးတော့ဒါပေမဲ့သူ့ရဲ့ယဉ်ကျေးမှုကယူရိုပီယံပုံစံတယ်ပြီးတော့သူ့မှာအစ္စတန်ဘူဆိုတဲ့မြို့ကအရင်နာမည်ကြီးရယ်ဒါပေမဲ့သူကတော့မြို့တော်မဟုတ်ဘူးပေါ့နော်ဒါပေမဲ့အစ္စတန်ဘူကကြတော့ဒီထူးခြားတာကယူရိုဘက်ချမ်းမှာတဝက်ရှိပြီးတော့ဒီလိုမျိုးတော့သူ့ရဲ့ဟိုဟာမြို့တစ်မြို့ထဲမှာယူရိုတစ်ချမ်းအေရှားတစ်ချမ်းဖြစ်နေတာပေါ့နော်အဲလူတွေကပြောကြတယ်မနေ့ဆိုလို့ရှိရင်ယူရိုမှာမနေ့သာစားနေ့လေဆိုလို့ရှိရင်လိုက်ကိုဟိုเอเชียဘက်ကစားတယ်ပေါ့နော်သူတို့အဲ့လိုအလုပ်လုပ်လို့ရှင်တယ်လို့ပဲเอเชียဘက်ကလည်းကူးလာတဲ့လူတွေရှိတယ်ပေါ့နော်အဲ့တော့ဒီနိုင်ငံကသူများနဲ့အများကြီးထူးခြားတဲ့နိုင်ငံပေါ့နော်အဲ့ဟာလေးရှိပြီးတော့သူ့နိုင်ငံကပေါ့နော် history ကအရင်ထူးခြားတယ်ထူးခြားဆိုတာဒီမွတ်စလင်ရောဒီပေါ့နော်သူက Ottoman Empire လို့ခေါ်အောင်နော်အဲ့ဘာမွတ်စလင်တွေရော Christian တွေရောဒီဖျားကြောင့်သူမြင်ခဲ့ရသူ့ရဲ့အရင်တုန်းကဒီအခုပေါ့နော်လက်ရှိ museum ဖြစ်နေတဲ့ဟာဆိုလို့ရှင်သူတိကအရင်ကောင်ကပထမတော့ Christian ဖျားကြောင့်ပေရှန်ဖျားကြောင့်ဖြစ်ပြီးမှသူကမော့စ်ဖြစ်သွားမွတ်စလင်ဖျားကြောင့်ဖြစ်သွားဖြစ်ပြီးတော့မှသူကနောက်ဆုံးမှအခုမြူဇီယံဖြစ်တာပေါ့နော်အဲ့တော့အရင်သူကထူးခြားတဲ့ကာချာရဲ့ rich တွေအများကြီးရှိတော့လေကာချာတွေကအဲ့လိုမျိုးဖြစ်နေတော့လူတွေကအရင်လစ်လာကျင်ကြရကွာဒီရဲ့နိုင်ငံ history ကအရင်များပြီးတော့နိုင်ငံမှာလည်းအဲ့လို World Wonder အဲ့လို၃ခုလောက်ကကဘာဘော World Wonder ၃ခုလောက်သူ့မှာရှိတယ်အဲ့လိုအဟိုးအရင်တုန်းကကြီးရောမ Empire ကြီးရဲ့ဒီမြို့ဟောင်းတွေရှိတယ်စတုတ္တမြို့အကြီးဆုံးဟောင်းတွေရှိတယ်ပေါ့နော်အခုချိန်ထိတော့ရှိတော့ကဘာပေါ်မှာအကြီးဆုံးဒီပြတ်ဆက်ယုံပေါ့ဟိုးယောမခက်ကလေးအမတို့တင်မှာမြင်းသိခွင့်တွေမှာကြည့်တယ်အဲ့လိုလေဟိုဟိုဟိုဟာပေါ့အခုဟိုတီရီတာနဲ့တော့မတူဘူးကွာအဲ့လိုအပွင့်လေအမိုးပွင့်အဲ့မျိုးဟာကြီးကိုအကြီးဆုံးပဲကဘာပေါ်မှာအကြီးဆုံးလူပေါင်းတောင်းချီလောက်ဆန့်တဲ့ဟာမျိုးပေါ့နော်အဲ့ဟာမျိုးပဲရှိတယ်အခုချိန်ထိကိုရှိတော့မယ်အဲ့မျိုးတွေကိုလမ်းလျှောက်လို့ရတယ်သွားလို့ရတယ်ပေါ့နော်တကယ်ကိုဟိုတချို့ကမပြတ်မသိရှိတော့မယ်ဆိုတော့အဲ့လိုမျိုးဟာကြီးကြောင့်ပေါ့နော်ဟိုတူရကီနိုင်ငံအရင်ကစိတ်ဝင်စားဖို့ကောင်းတဲ့နိုင်ငံပေါ့နော်အမတို့တော့ဟုတ်ကဲ့ဒါဆိုလို့ရှိရင်တူရကီနိုင်ငံကိုသွားလို့ရှိရင်ဘယ်လိုပြင်ဆင်ရမလဲဆိုတော့ပြပြပေးပါအောင်အမကတကယ်တမ်းသွားခဲ့တော့အမဘယ်နေရာကြီးသွားချင်လဲဆိုတော့အမအင်တာနက်မှာရှာရဖတ်တယ်ပေါ့နော်အမနိုင်ငံလိုပဲအရန်သွားတယ်အများရယ်ကွာဟိုတမျိုးနဲ့တမျိုးဟိုဟာမြို့ရန်ကုန်မှာဆိုရင်ရောရန်ကုန်မှာရှိတယ်တို့ချို့ရရှိတယ်ပေါ့ဒါပေမဲ့ရန်ကုန်ကနေတခြားနေရာတွေခုနအမတို့သွားစီးမယ်လို့ hot air balloon လို့နေရာမျိုးဆိုတာပကံလုံးနေရာမျိုးဖြစ်သွားတယ်တတနေရာနဲ့မတူဘူးကွာတမျိုးနဲ့တမျိုးကူးပါအဲ့တော့အဲ့လိုနေရာတွေပေါ့နော်ဘယ်နေရာကြီးသွားမလဲဆိုတော့အမကြည့်ရတယ်အဲ့တော့အမကတော့အဲ့ဟိုတက်ရောက်တည်းလည်းဖြစ်တယ်ကော့ကိုတက်ရောက်တည်းသွားလို့ရှင်တော့ကြတော့သွားလို့ရရဲကွာသူကဆေးဖြစ်တယ်တော်တော်ဆေးဖြစ်တယ်ဒါပေမဲ့အဲ့လိုအထုပ်ကြီးနဲ့ဆွဲလိုက်တယ်တက်လိုက်ဆင်းလိုက်တမျိုးဝင်းတမျိုးဝင်းအမလှုပ်ရှုပ်တယ်လေရှုပ်တော့အချိန်ကုန်တက်တာအောင်ဆိုပြီးအမယူရိုပါမန်ဒိုဆိုတော့တိုးရှိတယ်အဲ့လိုနိုင်ငံသားမှအဲ့လိုတခြားနိုင်ငံလူတွေနဲ့ join တိုးပေါ့နော် group တိုးလိုမျိုးဟာမျိုးဆိုတော့အဲ့ဟာကို join လိုက်တယ်အဲ့တော့
อาม่าว่าถ้าว่ายังคงการนี่มันเลยอินเลยประกันอะไรเสร็จตัวเดี๋ยวเราไปดูตัวเราอย่างว่าเนาะไอ้หายยังต้องเลี้ยงอะไรอ่ะเออโก้ตัวเป็นยามาเสพเพิ่มเลยอ่าเสร็จแล้วพี่แต่กว่าทำไมเราไม่ได้เจอเลยสูบไปไหมอ๋อเนาะเป็นยามาดีจริงเลยว่าเนี่ยลูซี่ก็ยังมีมันดีเหมือนบอกอาม่าพี่ลูกชิ้นอาม่าเอ๋มาฮอสเทลมันดีกว่าไอ้ถ้าว่ายังคงมีอยู่ไอ้เสร็จมาจากฮอสเทลมันดีฮอสเทลนี่แหละชาวบ้านเราอย่างเลยแล้วชาวบ้านเราจะเนี่
တစ်ခါလဲကွက်ကိုဖတ်သွားတာကွာဟုတ်အမသွားခဲ့ April ကောင်းဆုံးပဲဘာလို့လဲပန်းနေအများကြီးရှိရဲဘာလို့အဲအရန်လဲမအေးဘူးသူရဲ့ဒီ temperature ကဟိုလောက်ရှိမှာပေါ့18 18လောက်ရှိရဲဆိုတော့လေဟိုအနွေးရဲ့ဥပ္ပယပဲများလို့ရအောင်နော်ဟုတ်ကဲ့ပါမရေအခုမှပြောခဲ့ပေါ့နော်စားဖို့တောက်ဖို့အစားအစာကောင်းကောင်းလေးရှိရဲဆိုရင်လို့တောက်စရာကောင်းကောင်းလေးရောရှိလားညီမပြီလိုပဲကွာတို့စီမှာဒီလက်ဖေးဆိုင်အမတို့လက်ဖေးဆိုင်ထိုင်တဲ့ကာချာပုံမျိုးပဲတို့ကြတော့ဒီလိုပေါ့နော်လက်ဖေးဆိုင်တော့ဟိုဘော်ဒီဆက်တော့ဆိုင်ထိုင်ကြရဲကွာထိုင်လို့ရှိရင်အမတို့အစားမှလို့ရှိရင်သူကကြီးကအလက်ကားလိုက်တာစက်တလောက်တောက်ကွာအမကုံကလည်းနောက်တစ်ခါထက်ဖြည့်ပြီးရဲအဲ့လိုမျိုးပေါ့နော်ဒါကတော့ UUT ပေါ့တို့မှာအရန်နာမည်ကြီးတခြားတီးရဲရှိရဲအဲ့ဒါအရန်ကောင်းတယ်ကွာအရန်လည်းသဘောကြရပေါ့နော်တီးကာချာတို့ကအရန်ကိုနာမည်ကြီးရဲပြကော်ဖီလည်းအရန်ကောင်းတာတူရကီနိုင်ငံမှာလည်းပဲဖို့ကောင်းတဲ့နေရာတွေရောဘယ်နေရာကြီးဖြစ်မလဲခုနကအမပြောတဲ့ဂျီထာနော်အစ္စတန်ဘူကတော့မြို့ကြီးပေါ့နော်ဟိုဟာသူကဟိုမဟုတ်ဘူးမြို့တော့မဟုတ်ဘူးပြီးအဲ့ရနေဆက်သွားလို့ရှိရင်ခုနကကပဒိုရှီယာဆိုတာကခုနဘောလုံးနေစီနေကပဒိုရှီယာလို့ခေါ်တယ်နောက်တစ်ခုကကြာပါမကလေးလို့ခေါ်ပါမကလေးကကြာတော့လေအာမြင်ဘူးလားသူကဒီအမတို့ဒီအဲစဘာခင်းနေလေလူလေကတိစဘာခင်းနေရှိရမလားအဲ့လိုပုံစံမျိုးသူကလေကတိစဘာခင်းတော့မဟုတ်လေကတိဟိုလိုရိအိုင်လေးဩရိအိုင်တဲ့ရိအိုင်လေးသူကအဲ့တာမဲဝါဒါလို့ခေါ်ရကွာတိရအဲ့လိုအထဲထဲမှာသူကဖြူနှစ်တင်းနဲ့အဲ့လိမ့်မျိုးအဲ့လိုသူကဒီသူတို့အတွက်ဒါအသားကြီးကောင်းတယ်လို့သူကယုံကြည်ကြတယ်သူကပါတဲ့ဓာတ်ကလေအဲ့တော့အဲ့နေရာကလူငယ်နှစ်ပေါင်းများစွာခဲ့ရအဲ့နေရာရှိခဲ့ရသူတို့ရဲ့ဒီရိုမန်စပါလို့အောင်ခေါ်တာตัวเชคิกกว่าดิเชคิกสปาลุกได้เนี่ยหรอเนาะตะบาวะถั่วได้เนี่ยไอ้โหลาจ่ายลูกเนี่ยไอ้โหอม้าสออ๋อแต่ปุ๋นเนี่ยมายังหล่ากว่าติล่ะโหเนเน่ลิเทน่าไม่เข้าอเว้ยไปซิ้นชอกว่าพี่รู้สิไอ้มาลูกเนี่ยเปียวๆบายีแกนได้มากว่าลูกเนี่ยเตียวๆเตียวๆลูกเนี่ยสอจ่าบ่เนาะไอ้อผู่เนี่ยตกจ่าอะลูกเนี่ยลงจ่ากว่าติล่ะตัวถ้าโหคิงคิงกับตัวเนี่ยสปาบ่เนาะสัวตะบาวะสปาลุกได้เนี่ยไอ้โหเนี่ยแหละยังหล่าปอมกะลีลูกขอเลยเออกำลังกะลีบ่เนาะตะชาอะหมายีเว้ยမျိုးတွေอ่ะอะหมายีเว้ยညီมาเลยအမအောင်ဆက်နေရတော့မလောက်ချင်ဟုတ်တယ်ဟုတ်အဲလေဆာနေရာလေးတည်ပြီးတဲစာလေးအဆင်ပြေပြီဆိုလို့ရှင်အိမ်ပြန်လက်ဆောင်ဝင်ရပဲဖြစ်ဖြစ် shopping တွေထွက်ဖို့ပဲဖြစ်ဖြစ်ဘယ်လိုနေရာတွေမှာဝယ်ဖို့သင့်တော်လဲမှာအိမ်ပြန်လက်ဆောင်ဆိုလို့ရှင်အမကဦးနာပြောလို့ coffee coffee ရှိရဲ့ပြီးတော့အဲ့ဒီ tea သူတို့ရဲ့ tea ရှိမယ်ပြီးတော့နောက်အော်နောက်ထပ်တစ်ခုကအေး grand bazaar ဆိုတာရှိရဲ့ညီမလေးအဲ့သူကအဲ့ grand bazaar ကြီးကလေလုံငယ်နှစ်ပေါင်းများစွာတည်းရှိတာသူတို့ရဲ့ဈေးပေါ့နော်အဲ market ကြီးအကြီးပဲအဲ့ထဲမှာဘာတွေရှိလဲဆိုတော့အမတို့ခေါ်တဲ့ဒီ turkish တကြားလုံးလို့သူများခေါ်ကြတကယ်တော့မဟုတ်ဘူး turkish delight လို့ခေါ်ရကွာဒီအချိုလေးပေါ့မတို့အချိုဝဲလို့နေမှာပေါ့အမတို့ဆိုမှမုတ်ကလေးတွေပေါ့နော်ဘယ်သူကအဲ့ဟာကြောင့်အရန်နာမည်ကြီးอ่ะโอ้ยเกยเกยหลุแล้วหมองเกยกันเนสินน่ะมั้ยเกยยาหลุแล้วไม่รู้หมูเนี่ยอันตรายเว้ยตัวไอ้ห่าดิโอ้หลุคีนห่ากว่าตัวเฟรชผิดแต่ปะเนาะตัวไอ้เฟรชอยู่ตะคาเนี่ยนี้ๆเนี่ยนี้คายเนี่ยนี้คายพี่ว่าอะมาอย่างเลยส่งเนี่ยกูไฉ่ตากูยุยพี่ไอ้ห่านี่ดิอกลงบายยาตามาเลยโหรูฟล่ะเออไอ้หลุမျိုးမျိုးส่งตัวมาอย่างอ่ะရှိပြီးတာไอ้ห่านี่กูยุยပြီးတော့กั่วกูไอ้หลุตัวแกรนเนี่ยฉိမ်ပြီးย่างไม่หายရှိไอ้ห่านี่แหละมันဝယ်ไม่ผิดဝယ်တင်นะไอ้ตากิชောက်လို့ရှင်เนาะไอ้ห่ามันဝယ်ไม่ผิดဝယ်တင်เนี่ยพี่ว่าตีตัวปะเนาะพี่รู้ရှင်มีรงเลยရှိတယ်အဲ့မော်အဲ့လာ decoration လုပ်ချင်တယ်ဆိုတော့မီလုံးလေးရှိတယ်။နောက်တစ်ခုကဘာရှိမလဲ။သူတို့စီမှာကာချာတစ်ခုရှိရပါလဲဆိုရင်မင်းကလေးတွေကပေါ့နော်ယောက်ျားယူတော့မယ်။သူ့ကိုယောက်ျားလေးကလာတောင်းလို့ရပါပြီဆိုလို့ရှိရင်သူကအဲ့ကော်စောကိုပဒီမမှာချိန်ထားရဲဆိုတာမရှိရပါဘူး။အဲ့လိုကော်စောကြီးချထားရဲဆိုလို့ရှိတာသူကပေါ့နော်ယူဖို့အဆင်သင့်ပေါ့နော်သူဒီမင်္ဂလာဆောင်လို့ရှိရင်လေအဲ့မင်းကလေးအဲ့ကော်စောကသူကမင်္ဂလာဆောင်တဲ့အချိန်မှာလမ်းလျှောက်နေမှာတုံးတာ။ဩတုံးဆိုတော့ไอ้ตรุ๊ดด้วยกับดีกอซออ่ะลงมากะชะยังหว่าဖြစ်တယ်ไอ้ตัว
ตัวเราเสียแล้วไปจ่ายสวัสดีโอ้ยันแต่เนี่ยกว่ายูมาส่วนใหญ่ อ๋อเลยโอ้ยันแต่เนี่ยกว่ายูมาส่วนใหญ่อ๋อลูกเป็นมือส่วนเนี่ยยันเนี่ยเสร็จต้องเราเสียเลยยูรู้เนี่ยเสร็จต้องเราเสียตุ้มมาตัวเราเสร็จเราไปจ้าทางตัวสตาร์กาวเนี่ยใส่มาซาแต่ชั่วหายส่วนเนี่ยเจ็ดตรงเนี่ยในยาหายใช่อันนี้หายแต่ส่วนภาษาอังกฤษว่าบ่เนาะยันแต่เนี่ยในยามยูตัวลูกเลยกาวเนี่ยส่วนอามาเราไอ้หาปูพี่ว่าตัวเด็กเนี่ยบ่เนาะดีอะไรดีเลยตัวเด็กเนี่ยลูกเทนเนี่ยพี่ว่าหัวบ่เนาะดีมาพิซซ่า
ဘယ်လောက်ထိဟိုကိုကစေတနာတွေဘယ်လောက်ထိဖြည့်ရှင်းနိုင်မလဲဘယ်လောက်ထိဟိုအားကိုးနိုင်ကိုကိုကိုဘယ်လိုမျိုးလုပ်နိုင်မလဲဆိုတော့ဟာပိုတိမယ်ပေါ့နော်ဟုတ်ဟုတ်ကဲ့ပါပါဒီစစ်တမားရေပါကျေးဇူးပါပြည်သူများရှင်အခုဆိုရင်ဖြည့်တူရကီနိုင်ငံအကြောင်းကိုပြည့်ပြည့်စုံစုံသိလိုက်ရတဲ့အတွက်ကျင်းနေလိမ့်မယ်လို့မျှော်လင့်မိပါတယ်။ခီးသွားဖို့စိတ်ကူးရှိတဲ့သူတွေတက်လည်းစိတ်ကူးတည်လျက်ရှိလိမ့်မယ်လို့မျှော်လင့်မိပါတယ်။ခီးသွားခြင်းဆိုတာတမန်ထက်ပိုတဲ့ကိစ္စရဲ့တစ်ခုပါ။အချိန်ပြည့်ပြည့်တော့လှုပ်ဆောင်မှသာဘဝတက်တမှုဖြစ်နိုင်တဲ့အတွေ့အကြုံကောင်းတွေရရှိနိုင်မှာပါ။ဒီတော့မြန်မာပြည်ရင်းခီးစဉ်တွေရောပြည်ပခီးစဉ်တွေရောခီးမများထွက်နိုင်ကြပါစေလို့ဆန္ဒပြုရင်းဒီစီစဉ်လေးကနေနှုတ်ဆက်လိုက်ပါရစေ။နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြရအောင်နော်။